ညီမရဲ့ဒီတန်ယုံတာဝန်ခံပေါ့နော်အဲ့နေရာတော့သူကတန်ယုံရဲ့ယာယီတာဝန်ခံဖြစ်သွားတယ်အဲဘာဖြစ်လို့လဲဆိုတော့ American အတန်အမတ်ကဘန်ကောက်မှာ Economic Forum တခုကိုသွားတက်နေတဲ့အတွက်ကြောင့်မလို့အဲ့တနေ့တာအတွက်က Mr. George Sibley ကိုတိုင်းကတန်ယုံရဲ့တာဝန်ခံဖြစ်သွားခဲ့တယ်ပေါ့နော်အဲ့တော့ညီမထင်မှတ်ထားတာတော့တန်ယုံရဲ့ဒုတိယအကြီးကြီးနေရာပဲပေါ့ဒါပေမဲ့အဲ့ဒီမှာတော့တန်ယုံတာဝန်ခံဖြစ်သွားတဲ့အတွက်ယာယီတာဝန်ခံဖြစ်သွားတဲ့အတွက်ကြောင့်မလို့ဟိုကိုတော့ဒီတန်အမတ်တယောက်လို့ပေါ့နော်အဲ့လိုခံစားခဲ့ရတယ်ဘာလို့ဆိုတော့စဝင်ခရေကသူကညီမတို့ take over လာယူမယ်ဆိုတာကိုသိတဲ့အတွက်ကြောင့်မလို့ VIP pass ပေးထားတယ်ရစဝင်သွားခရေကကို special ဖြစ်တယ်လို့ခံစားခဲ့ရတယ်။တန်ယုံကဝန်ထမ်းတွေအကုန်လုံးကလည်းဟိုနွေ့နွေ့ထွေးထွေးနဲ့အကုန်လုံးကကိုယ့်ကိုသိနေပြီးကြိုဆိုကြရတယ်ပေါ့နော်။ဟိုမင်းကလေးတယောက်အနေနဲ့အဲ့လိုမျိုးပေါ့နော်။တသေးလေးရောအဲ့လိုမျိုးလူခုမှလူငယ်လေးဆိုအဲ့လိုမျိုးကြည့်ရတဲ့အကြည့်ရမရှိဘူး။အကုန်လုံးကဒီ take over လာတဲ့ leader တယောက်ဆိုတဲ့ပုံစံမျိုးနဲ့ပဲအကုန်လုံးကဆက်ဆံပေးကြတယ်။ Mr. Sibley ကိုရိုင်ကလည်းကိုယ့်ကိုဒီလိုမျိုးသူ့ရဲ့ position ကိုတခြားကိုပေးပြီးတော့သူတနေ့တာလုပ်ငန်းတွေကိုပြောပြတယ်။ဒါတွေကတော့ဒီလိုလုပ်တယ်ဆိုပြီးပြောတယ်။အဲ့အတွက်ကြောင့်မလို့ညီမအနေနဲ့အဓိကလုပ်ခဲ့ရတာကတော့ပထမဆုံးအနေနဲ့ဆိုရင်ဒီကောင်စစ်ဝင်ရောင်းကလုပ်ငန်းစဉ်တွေပေါ့နော်နေ့စဉ်ဘယ်လိုမျိုးလဲပတ်နေလဲဆိုတာတွေကိုအရင်ဆုံးသိပေးခဲ့တယ်။အဲဟာတွေပြီးသွားတဲ့အခါမှာ Mr. Sibley နဲ့အတူတူအပြင်မှာသွားပြီးတော့ meeting နှစ်ခုတက်ကြတယ်။တစ်ခုကတော့ဒီ Executive Director of Ngay Foundation ပေါ့သူနဲ့ဒီအမျိုးသမီးကောင်ဆောင်တယောက်ပဲသူနဲ့သွားတွေ့ခဲ့ရတယ်။အဲပြီးညီမတို့ဆွေးနွေးပွဲလေးလုပ်ခဲ့တယ်။ပြီးသွားတော့ဒီလွတ်တော်အမတ်ပေါ့နော်ရန်ကုန်တိုင်းဒေသကြီးလွတ်တော်အမတ်နဲ့လည်းသွားပြီးတော့ဆွေးနွေးရလေးလုပ်ခဲ့တယ်။အဲတနေ့တာအတွက်ကတော့ဒီအကြံကြားကတော့အလောက်ပဲပေါ့နော်ညီမ take over ယူရကြတော့ဒီတန်ကင်းတမန်ကင်းပိုင်းပေါ့နော် diplomatic sector ဖြစ်တဲ့အတွက်ကြောင့်မို့ညီမနဲ့အရင်မစိမ့်နေဘူးညီမလည်းအာရအကြောင်းသူတယောက်ဖြစ်တဲ့အတွက်ကြောင့်မို့ဒါတွေကအရင်ကလည်းကျောင်းမှာလည်းစာအနေနဲ့သင်ခဲ့ရတယ်ပေါ့နော်အဲ့တော့စာတွေးတွေကိုကိုကသွားပြီးတော့လက်တွေ့သွားပြီးတော့ sequencing လိုက်ရတဲ့ပုံစံမျိုးဖြစ်သွားတဲ့အတွက်ကြောင့်မို့ညီမအတွက်ကအရင်အကျိုးရှိခဲ့တဲ့အတွေ့အကြုံတစ်ခုဖြစ်ခဲ့တယ်အခက်အခဲအနေနဲ့ကတော့ထွေထွေထူးထူးလည်းမရှိခဲ့ဘူး Mr. Sibley ကလည်းအချိန်တိုင်းကိုပေးနာမှရှိပြီးတော့ကူညီပေးတယ်ကိုတိုင်းဟိုအကုန်လုံးပေါ့နော်ပါဝင်ဆွေးနွေးနိုင်အောင်လို့လည်းသူကဘေးကနေဖိမှပေးတယ်ညီမကိုတိုင်းကလည်းဒီကောင်းဆောင်အတီးတီးနဲ့တွေ့ခဲ့ပြီးတော့ပြောဆိုခဲ့တာတွေအများကြီးရှိရပါတော့เนาะလူငယ်တွေရဲ့အခမ်းအနားကိုဘယ်လိုမြင့်တင်ကြမလဲဆိုပြီးတော့သူတို့ကလည်းကိုယ့်အကြံဉာဏ်အများကြီးတောင်းတာတွေလည်းရှိရတော့ကိုလည်းကိုတီးတလောက်ဟိုတက်တလောက်မှတ်တလောက်ပေါ့เนาะသူတို့လည်းပြန်ပြီးတော့ဆွေးနွေးခဲ့တယ်အမှဆိုရင်ခက်ခဲကတော့တေးချာချာပြောရမယ်ဆိုတော့မရှိခဲ့ဘူးဒီစက်တာကိုလည်းအရင်စိတ်ဝင်စားတာဆိုတော့အရင်ကလည်းလေးလာထားတာလည်းရှိရတဲ့အတွက်ကြောင့်မို့ခက်ခဲတဲ့စုံတရားကြီးမှမရှိခဲ့ပါဟုတ်ညီမတို့ကကြတော့ဒီခေါင်းဆောင်တယောက်အနေနဲ့လည်းဖြစ်တယ်လူငယ်တယောက်အနေနဲ့လည်းပေါ့နော်ညီမ U Vice ကိုလည်းပါအောင်လို့ပေါ့နော်အခုဆိုရင်ဒီမြန်မာနိုင်ငံမှာငင်းချင်းဖြစ်စင်ဆိုတာဖြစ်နေတယ်အဲ့တော့ဒီလိုနေရာမှာဘယ်လိုမျိုးလူငယ်တွေပါလာလို့ရမလဲပေါ့သူတို့ကလူငယ်တွေရဲ့အခမ်းကဏ္ဍကဖွံ့ဖြိုးတိုးတက်ရေးမှာဘယ်လိုပါနိုင်လဲဆိုရင်ညီမကပြောခဲ့တာကတော့ဒီငင်းချင်းဖြစ်စင်ပေါ့နော်အခုဆိုငင်းချင်းဖြစ်စင်မှာပါမှနိုင်ငံတကာနိုင်ငံဆိုတာငင်းချင်းမှာဖွံ့ဖြိုးတိုးတက်မယ်ပေါ့နော်အဲ့အတွက်ကြောင့်မို့လူငယ်တွေရဲ့အခမ်းကဏ္ဍကလည်းလိုအပ်တယ်အဲ့တော့လူငယ်တွေတိုင်းနဲ့ပတ်သက်ပြီးတော့လက်လန်းမီလာအောင်လုပ်ပေးဖို့လိုအပ်တယ်အထူးသဖြင့်တော့ဒီလွတ်တော်ထဲမှာကိုယ်တိုင်ပါဝင်ဆွေးနွေးနေတဲ့လွှတ်တော်အမတ်တွေကလည်းလူငယ်တွေရဲ့ပါဝင်လာမှုကိုသူတို့ကကြိုးဆိုရမယ်။ဒါတွေကိုပါဝင်လာနိုင်အောင်ပြီးတော့ရင်ဒီသတင်းအချက်လက်တွေအစပေါ့နော်။ဒါတွေအကုန်လုံးကိုလည်းလူငယ်တွေကလက်လန်းမီနိုင်အောင်လို့လည်းလုပ်ပေးရမယ်ပေါ့။ဒါမျိုးလေးတွေလည်းအကြံပြုခဲ့တယ်။ပြီးတော့ဒီလိုတန်ယုံဆိုတာကလည်းဒါလူတိုင်းတော့ဖြစ်ချင်မှာမဟုတ်ဘူးနော်။ဒါပေမဲ့ညီမအတွက်ကတော့ဒါအိမ်မက်တစ်ခုပေါ့တန်ယုံမှာအလုပ်လုပ်ခွင့်ရဖို့တန်တယောက်ဖြစ်ဖို့ဆိုတာ။အဲ့တော့ဒီလိုမျိုးနဲ့ပတ်သက်လို့ရှိရင်လည်းလူငယ်တွေဦးစားပေးပြီးအခွင့်အလမ်းတွေပို့ပြီးတော့ဖန်တီးပေးဖို့လည်းညီမဟိုကြံဉာဏ်ပေးခဲ့တာလေးရှိပါတယ်။မြန်မာနိုင်ငံအတွက်ဘာတွေလုပ်ပေးခြင်းလဲဆိုတော့ကျမတို့နိုင်ငံအားလုံးသိရတဲ့အတိုင်းပဲဖွံ့ဖြိုးနိုင်ငံဆိုတော့အဖက်ဖက်ကပြည်စုံနေဆိုတာမရှိဘူးနေရာတိုင်းမှာတော့လိုအပ်ချက်တွေရှိနေတာပဲကျမတို့ရှိမှကြည့်မယ်ဆိုရင်ဒီ infrastructure အရကြည့်မယ်ဆိုလည်းမပြည်စုံသေးဘူးနောက်ကပညာရေးပိုင်းမှာကြည့်မယ်ဆိုရင်လည်းတကယ်ပေါ့နော်အရေးသွေးပြည့်မီတဲ့ quality education ရဖို့ဆိုတာကလည်းအများကြီးလိုနေသေးတယ်ညီမကိုယ်တိုင်ကလည်းဒီပညာရေးပိုင်းကိုပို့ပြီးစိတ်ဝင်စားရတဲ့အတွက်ကြောင့်မို့ညီမက American တန်အမတ်တယောက်ဖြစ်ခွင့်ရခဲ့မယ်ဆိုရင်ပညာရေးပိုင်းကိုပို့ပြီးတော့ focus လုပ်ပေးပြီးတော့လူငယ်တွေအတွက်အခွင့်အလမ်းတွေပို့ပြီးတော့ဖွင့်ပေးမယ်ပေါ့နော်ပြီးတော့အခုတကယ်ပေါ့နော် scholarship နဲ့သွားနေတဲ့သူတွေ exchange နဲ့သွားနေတဲ့သူအများကြီးရှိတယ်အဲ့ထက်ကိုညီမပို့ပြီးတော့ဖြစ်စေချင်တယ်ပြီးရင်ပြန်လာတဲ့အခါမှာကိုတိုင်းပြီးဟိုဒီပေါ့ဟိုမြန်မာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုလုပ်ငန်းတွေကိုတကယ်ကိုအကောင့်ထဲပေါ်ပြီးတော့ထက်ထဲဝင်လုပ်ပေးနိုင်တဲ့သူတွေဖြစ်အောင်လို့လည်းညီမတို့အဲတန်မတ်တရားအနေနဲ့ပေါ့နော်ဒါတွေအကုန်လုံးကိုပံ့ပိုးသွားဖို့လည်းရှိမယ်ပေါ့နော်နောက်တစ်ခုကကြတော့ဒီမှာဆိုရင်ဒီ INGO NGO လေးအခုနောက်ပိုင်းဆိုအားကောင်းလာပြီဒါတွေနဲ့ပတ်သက်လို့လည်းညီမအနေနဲ့ပို့ပြီးတော့အားကောင်းအောင်လို့လုပ်ပေးချင်တယ်အဲ့တော့ဟိုလူငယ်တွေကနေဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေမျိုးပို့ပြီးတော့ဟိုအခွင့်အလမ်းတွေပို့ပြီးပေးသွားမယ်လိုအပ်တယ်ဆိုရင်လည်းလိုအပ်တဲ့ funding တွေပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့လည်းညီမဘက်ကနေပြီးတော့ထောက်ပံ့ပေးမယ်ပေါ့နော်ဆက်လက်ပြီးတော့ထောက်ပံ့ပေးမယ်ဆိုတဲ့အမျိုးဒီလိုလုပ်ငန်းမျိုးလေးတော့လုပ်ချင်ပါတယ်
ဒေါက်တာစင်တီယာမောင်နဲ့ထိတ်ကိုပါကြတော့ညီမဒီယူတဲ့ diplomatic sector နဲ့မတူတော့ဘူးเนาะသူကကြတော့ဒီ NGO NGO sector ပဲရောက်သွားတယ်เนาะနှစ်ခုကမတူတဲ့အခါမှာမတူညီတဲ့အတွေ့အကြုံတော့ရခဲ့ပါတယ်ညီမကိုရိုင်းကလည်းဒီ NGO တွေနဲ့ပတ်သက်ပြီးတော့လှုပ်ရှားနေရရှိတယ်ကိုရိုင်းကိုကြပါဝင်နေတဲ့အဖွဲ့အစည်းတွေလည်းရှိရပါတော့เนาะအဲ့အတွက်ကြောင့်မလို့ဒီဟာနဲ့ပတ်သက်ပြီးတော့လည်းဟိုအသေးစိတ်ကိုကတရားလေ့လာခဲ့ရမသွားခင်ခဲ့ရပါဘို့မဲဆောက်မှာသွားယူရတော့မယ်ဆိုတော့ဒီနေ့တော့စိတ်လှုပ်ရှားတာပေါ့လေပြီးတော့ဆီယာမဆိုတာကလည်းဒီနိုင်ငံတကာလေဆာအားကြရတဲ့ပုဂ္ဂိုလ်တူပေါ့နော်အဲ့တော့ညီမအနေနဲ့ကိုရိုင်းကိုကြတွေ့ပြီးတော့ဆီယာမနေရာကိုတရက်တာယူရမယ်ဆိုတာသိတဲ့အခါမှာတော်တော်လေးစိတ်လှုပ်ရှားခဲ့တယ်ဟိုတခါပေါ့ဖြစ်တယ်ပေါ့နော်ဆီယာမနဲ့စကားပြောတဲ့အခါမှာကိုဘက်ကလိုအပ်ချက်တွေများရှိနေမလားငါပြောလိုက်တာများမှားသွားမလားဆိုတဲ့စိတ်လေးလည်းရှိခဲ့တယ်ဒါပေမဲ့အကောင်ဆုံးတော့ကိုပြင်ဆင်ခဲ့တယ်ရောက်သွားတဲ့အခါမှာကိုရဲ့စိတ်ကလုံးဝအယံကြီးကိုပေါ့နော်အရင်စိတ်အေးသွားဆီယမောက်တွေ့လိုက်တဲ့အခါမှာမျက်နှာလေးအရင်အေးချမ်းပြီးတော့ကိုယ်သမီးတယောက်လိုမျိုးဆက်ဆံပြီးတော့နွေ့နွေ့ထွေ့ထွေ့ကြိုဆိုပြီးတော့သူ့နေရာကိုပေးခဲ့တဲ့အခါမှာညီမအရင်ရှိခဲ့တဲ့စိုးရိမ်မှုတွေကုန်ပျောက်သွားတယ်။အဲ့တနေ့တာအတွက်ကတော့ဆီယမကြီးကသူကကြတော့ဟိုအရင်ကြီးဟိုစေကန်းပေါ့နော်စေကန်းမှာဆိုရင်သူကိုယ်တိုင်လိုက်ကူနေတာမျိုးတော့မဟုတ်ဘူးပေါ့နော်ဆီယမအနေနဲ့ကြတော့ decision making mind လေးလုပ်ပေးတယ်။လာပြီးတော့တင်ပြတဲ့ report တွေနဲ့ပတ်သက်ပြီးတော့သူ့နေရာနဲ့အတည်ပြုပြီးတာလေးရှိတယ်။ပြီးတော့ညီမအဓိကလုပ်ခဲ့ရတာကကြတော့စေကန်းကိုပေါ့နော် round လဲခဲ့တယ်။ပတ်ခဲ့တဲ့စေကန်းတစ်ခုလုံးကိုလိုက်ပြတယ်။အဲ့တော့အတီးဒီအများကြီးရှိတယ်ဒီတနေ့တနေ့လာနေတဲ့ဟိုလူနာတွေဆိုတာလည်းရာကြောတယ်အဲ့တော့ဒိုင်းနဲ့ပတ်သက်ပြီးတော့ညီမအသေးစိတ်သိခဲ့ရတယ်ပြီးတော့အရင်ဆီယမာကြီးတို့ဖွင့်ထားတဲ့ဒီ Children's Development Center လို့ CRC CDC လို့ခေါ်တဲ့ဒီအကြောင်းလေးရှိရပါတော့အဲ့အကြောင်းကိုလည်းကိုယ်တိုင်ကကြာသွားလေ့လာခဲ့ရတယ်သူကကြတော့အဓိကကတော့ဒီဒုက္ခသည်တွေနောက်ပြီးတော့ရွှေပြောင်းအလုပ်သမားတွေရဲ့တာသမီတွေအတွက်ပေါ့နော်ဟိုပညာရေးကိုလက်လန်းမိအောင်လို့ပေါ့သူတို့တွေအတွက်ဖွင့်ပေးထားတဲ့အကြောင်းလေးပေါ့အဲ့တော့သူကမူဂျိုကနေစပြီးတော့12တန်းအထိရှိတယ်သူ့ရဲ့ဒီအကြောင်းတင်ရိုးပေါ့နော်တင်ရိုးညွှန်းတောင်းကြည့်လိုက်တဲ့အခါမှာလည်းနိုင်ငံတကာအဆင့်မီအောင်လုပ်ထားတာရအဲ့တော့ဒါလေးနဲ့ပတ်သက်ပြီးညီမအများကြီးသိခဲ့ရတယ်။ကိုကိုတိုင်လည်းပညာရေးပိုင်းစိတ်ဝင်စားတဲ့အတွက်ကြောင့်မလို့သူတို့ရဲ့လိုအပ်ချက်ရှိတာလေးတွေလည်းညီမအနေနဲ့ကြံပေးခဲ့တာမျိုးလေးလည်းရှိခဲ့တယ်ပေါ့နော်။အဲတနေ့တာအတွက်ကတော့အဲ့လိုမျိုးဈေးရုံဟိုဈေးခန်းနဲ့ပြီးတော့ဒီဘက်ကကျောင်းနဲ့ကိုအဲ့လိုတလဲစီလောက်ခဲ့ရတာပေါ့နော်။တောက်ခဲ့ရတာ။ညီမအနေနဲ့လုပ်ချင်တာကတော့အခုဆိုရင်ညီမစိတ်ဝင်စားတဲ့အပိုင်းကိုပြောရမယ်ဆိုရင်တော့ဒီကြည်လက်ဒေတာတွေမှာသွားပြီးတော့ပညာရေးနဲ့ပတ်သက်ပြီးတော့တက်နိုင်တဲ့ဒီထောက်ပံ့မှုလေးတွေလုပ်ပေးခြင်းနဲ့ညီမကိုယ်တိုင်လည်းအခုအချိန်ပိုင်းစာတင်နေပါတော့အဲ့တော့စာတင်တဲ့အလုပ်ကိုတော့ပို့ပြီးတော့အားတန်နေတချို့ရေဆိုရင်နေဘက်ကနေအရန်စာတင်ခြင်းတဲ့သူတွေရှိတယ်အင်္ဂလိပ်စာပေါ့အဓိကတော့ဒီခေတ်မှာအင်္ဂလိပ်စာတကယ်လို့မရဘူးမလိုက်နိုင်ဘူးဆိုရင်လည်းနည်းနည်းမျက်နှာငယ်ရတဲ့အခြေအနေဆိုတော့လေအဲ့တော့တို့တွေကိုအင်္ဂလိပ်စာကိုတခြားတင်ပေးခြင်းနဲ့ပြီးတော့ရင်ဒီမျိုးပေါ်လာပြီးတော့ဗောနော်အကုန်လုံးနဲ့ရှင်တဲ့အခါကျရင်လည်းသူတို့နောက်မကြကြံခဲ့ဘူးဗောအဲ့လိုမျိုးကြည်လက်ဒေတာဖွံ့ဖြိုးမှုကိုတော့ပို့ပြီးတော့လုပ်ပေးခြင်းနဲ့လုပ်တဲ့နေရာမှာလည်းညီမပညာရေးဘက်ကိုပို့ပြီးတော့ focus ထားပြီးလုပ်ပေးခြင်းနဲ့ဟိုကြောက်မနေဘူးဗောနော်တချို့ဆိုအင်္ဂလိပ်စာဆိုကြောက်ကြတယ်ကြောက်စရာမလိုပါဘူးဒါလည်းဘာသာရပ်တစ်ခုပဲကိုလုပ်ရင်လုပ်တဲ့လောက်ရမှာပဲဗောနော်အဲ့တော့အလုတ်ကန်ခွန်လန်းနေပို့ပြီးတော့ကိုကရယူနိုင်ဖို့ဆိုရင်လည်းဒါလိုအပ်တဲ့ skill တစ်ခုပဲဖြစ်တယ်အဲ့ဒါကြောင့်လို့ညီမဒါရနဲ့ပတ်သက်ပြီးတော့ outreach တွေသွားပြီးတော့ကိုကိုတိုင်ကိုကြဒီပညာပေးတဲ့လုပ်ငန်းတွေပြီးတော့ခုနကလိုပညာသင်ပေးတာတွေကိုလုပ်ချင်ပါညီမတို့ရဲ့ဒီမြမဘယ်လိုပြောရမလဲဒလိထုံတန်းရပဲပြောရမလားเนาะအရင်ကဆိုလူငယ်ပြောတဲ့စကားဆိုလူကြီးကအရင်နားထောင်ချင်မှနားထောင်တယ်လူငယ်ချပေးတဲ့ဆုံးဖြတ်ချက်ဆိုရင်ကလေးကလာဆန်တယ်လို့အဲ့လိုမျိုးပေါ့เนาะတချို့တွေအဲ့လိုတွေးကြရရှိတယ်အခုနောက်ပိုင်းမှာညီမတို့အခုလိုမျိုးလူငယ်ကောင်းဆောင်တွေကို Plan International မွေးထုတ်ပေးလိုက်တယ်ကိုကိုတိုင်းဒီနေရာတွေမှာတရက်တာလွှတ်ပြောင်းယူလိုက်တယ်အဲ့နောက်ပိုင်းမှာပြောင်းလဲမှုကဘာလဲဆိုတော့ကိုယ့်ရဲ့အိမ်သားကိုယ်တိုင်ကကိုယ့်ရဲ့ decision ကိုအလေးပေးလာတယ်ကိုပြောတာအော်မှန်ပါလားဗောနော်အဲ့လိုမျိုးတွေမြင်လာကြတယ်ပဝင်းကြီးကလည်းလက်ခံလာတယ်အဲ့တော့အရင်ကလည်းဒီလိုမျိုးပဲတွေးခေါ်ပြီးတော့ပဲဆုံးဖြတ်တာပဲဒါပေမဲ့အခုနောက်ပိုင်းကျမှသူတို့ကပို့ပြီးလက်ခံလာကြတဲ့ပုံစံပို့ပေါက်လာတယ်ဗောနော်အဲ့တော့ဘာလဲဆိုတော့ဒီလို program လေးတွေမှာပါပြီးတော့ကိုယ့်ရဲ့အရေးချင်းကိုချပြဖို့ဟိုမကြောက်ကြနဲ့ဗောနော်ဒီတိုင်းဆိုရင်တချို့ကလက်ခံချင်မှလက်ခံနိုင်မယ်အဲ့တော့အခုလိုမျိုးကိုဘာလုံးနိုင်လဲဆိုတာအရင်ပြဗောနော်ကိုမှရှိတဲ့ skill ကကိုမပြရင်ဘယ်သူမှသိမှာမဟုတ်အဲ့တော့လူငယ်ဖြစ်ပေမဲ့လည်းမကြောက်ပါနဲ့လူကြီးတွေနဲ့လည်းကိုရင်မောင်းတန်းပြီးတော့စဉ်းစားဆုံးဖြတ်နိုင်တယ်ဆိုတာကိုပြသဖို့လိုတယ်ကိုကိုယ်တိုင်ကလည်းအရေးချင်းကိုလိုအပ်လို့ဗောနော်အများရန်ဖြည့်နေပါသူများတွေရှိရလည်းအများရန်လေ့လာသင်ယူနေပါအဲ့လိုလုပ်ထားမယ်ဆိုရင်တော့ဒါကိုပြောတဲ့စကားကလူငယ်ပြောမှလူကြီးပြောမှမဟုတ်တော့ဗောနော်အမှန်တိုင်းပြောတတ်ရမယ်ပြီးတော့ရေရေဝုန်းနဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်ခိုင်ခိုင်မာမာနဲ့ပြောတတ်ရမယ်ပေါ့နော်အဲ့အဓိကကတော့ကိုရေချင်းရှိအောင်လုပ်ထားပါပြီးတော့ရင်အခွင့်ရေးရှိတိုင်းခွင့်ရေးတွေ့တိုင်းအခွင့်အလန်းတွေတွေ့တိုင်းပေါ့နော်လက်မလွတ်ပါနဲ့ရှောက်ကြည့်ပါရှောက်ကြည့်ပြီးတော့ခုနလိုမျိုးကိုမှရှိတဲ့ဒီအရေးချင်းတွေအရေးသွေးတွေကိုချပြပါအဲ့ဒါမှကိုသွားချင်းတဲ့အိမ်မက်တွေကိုဟိုအကောင့်ထဲပို့ပြီးတော့နော်ကောင်းကောင်းလုပ်နိုင်မယ်လို့ညီမကတော့ထင်ပါတယ်အဲ့ဒါကြောင့်မို့လူငယ်တွေအကုန်လုံးကိုစူးစမ်းကြပါလို့